မန်တရားရဲ့ဘက်တော်သားတို့ရဲ့အောင်မွေးအသီးပွင့်များနဲ့ကျက်တည်ရှိတဲ့ညာချမ်းလေးမှာမိတ်ဆွေအားလုံးတိုင်းတိုင်းမျိုးကမနမများအားလုံးနှုတ်ဆက်ပါတယ်နေ့တနေ့တာကုံလွန်ဖြတ်တန်းခဲ့ပြီးတော့တညတာအိတ်ဆက်အနားမယူမီအားလုံးသောနိုင်ငံသားများနေ့တနေ့တာကြုံခဲ့ရတဲ့စိတ်ပန်းကိုပန်းအခြေအနေများကနေပြီးတော့အနာဂတ်အတွက်တွေးပူတဲ့မှုကပုံမကြီးမားလိမ့်မယ်လို့ကိုချင်းစာစိတ်နဲ့ကျွန်တော်ယုံကြည်ပါတယ်လူသားစိတ်ရှိတဲ့လူလူနှလုံးသားရှိတဲ့လူမိမိရဲ့မွေးရမြင်နဲ့မိမိရဲ့မိသားစုအတိုင်းအဝန်းကိုတကယ်ချစ်ခင်တန်ဖိုးထားတဲ့လူဆိုတာယနေ့မြန်မာပြည်မှာဖြစ်နေတဲ့မရေရာသောအနာဂတ်နဲ့လူမဆန်သောဘဝအခြေအနေမှာပျော်ပိုက်နေစရာအကြောင်းမရှိပါဘူးတချို့သောလူတွေပျော်ပိုက်ကောင်းပျော်ပိုက်နေမှာပေါ့လေဒါပေမဲ့တကယ်တော့သူတို့အပျော်ဟာအပေါ်ယံအပျော်သာဖြစ်ပြီးလူသားဆန်တဲ့နှလုံးသားနဲ့စိတ်မှန်တဲ့ပျော်ရွှင်မှုကိုမရသေးဘူးဆိုတာကိုဒီနေ့လိုအချိန်ခါမှာပျော်ပြနေတဲ့လူတွေတနေ့နေ့တော့တွေးမိလာမှာပါ။ဘာလို့ဆိုတော့ဒီနိုင်ငံမှာမိတင်းနေထိုင်တဲ့လူဒီမြေဒီရေမှာဒီရေဒီရေရှူပြီးတော့မိတင်းနေထိုင်တဲ့လူအားလုံးမှာပူသောသူပူငိုသောသူငိုစားသောသူစားဆင်းရဲသူဆင်းရဲနာကျင်မှုခံစားသူခံစားများပြားစွာအကြီးအထိဒုက္ခရောက်နေတဲ့အချိန်မှာကိုတူးတယောက်တမိသားစုတာတာရရပျော်နေနိုင်နေဆိုတော့ဒီမတွေးနိုင်လောက်တဲ့နှလုံးသားစိတ်ဓာတ်ကိုတော့တချိန်ကျရင်တို့နောင်တရမှာပါဟုတ်ကဲ့အဲ့တော့မိတ်ဆွေများအားလုံးကျွန်တော်ကျမ်းမှာရှိတဲ့အကြောင်းနှုတ်ဆက်ရင်းနဲ့ဒီတနေ့တာတော်တင်ကျွန်တော်ဆောင်ရွက်ခဲ့တာလေးတွေကတချို့တော့စိတ်ဓာတ်ခွန်အားရစရာလေးတွေကိုကျွန်တော်တင်ပြခြင်းပါတယ်ဒီနေ့တော့ဆွေးနွေးပွဲဒီဆွေးနွေးချက်ဒီအများကြီးရရှိပါတယ်ပထမဆုံးဆွေးနွေးပွဲကတော့မြို့သားညီညီအစိုးရနော်ကာကွယ်ရေးဝန်ကြီးဌာနဒုတိယအတွင်းဝင်ဦးမမောင်ဆွေဦးဆောင်ပြီးတော့ဆွေးနွေးတဲ့ပြည်သူပန်းတိုင်ဒီကတော့တက်မတော်နဲ့ရဲတဲကပေါ့နော်တက်မတော်တို့အသုံးလုံးကတော့ကျွန်တော်ကတော့ဟိုတရားဝင်မှုတစ်ခုပေးတာမဟုတ်ပါဘူးမန္တကအကြံဖက်ဖက်စစ်တာဖြစ်သွားပါပြီအဲ့ဒီအဖွဲ့အစည်းထဲကအမြင်ပြည်သူဘက်ကိုတစ္ဆာဆောင်တည်ခြင်းတဲ့လူတွေအမှန်တဲ့တရားကိုနားလည်တဲ့လူတွေဒီဖက်စစ်မင်းအွန်လိုင်းရဲ့ငရဲခွေးလို့ရတဲ့ကိုသဘောမတူဘဲနဲ့ပြည်သူဘက်ကိုဖျက်ပြောင်းခြင်းတဲ့လူတွေအတွက်အခါအခွင့်လမ်းဖွင့်ပေးပြီးတော့ဟိုတိုင်းပြည်ကိုဒုက္ခပေးမဲ့လူတွေရော့သွားဖို့ပေါ့ဗျာအဓိကကတော့စီရီယန်စစ်သားရဲစီရီယန်ဆိုတာကတော့တိုင်းပြည်ကိုဒုက္ခပေးမဲ့လူပြည်သူကိုတပ်ဖြတ်ပန့်လူတွေရော့ပါသွားအောင်ကျွန်တော်တို့ကကုသိုလ်တရားဆောင်တဲ့အလုပ်တစ်ခုပါဗျအဲ့ဒါစစ်တပ်နဲ့ရဲဆိုတာအခုဟာပြည်သူကောက်ွယ်မှုမဟုတ်တော့ပဲပြည်သူကိုနှိမ့်ဆက်တက်ဖြတ်ပြီးတော့မင်းအောင်လှိုင်နဲ့မိသားစုဘဝမင်းအောင်လှိုင်နဲ့မိသားစုသူ့ရဲ့ဆွေရီမျိုးသားချင်းတစုကောင်းစားဖို့အတွက်ပဲသူတို့အသက်ခံတာတွေပြီးပြီးတော့ဘုံကျွံခံရတဲ့စစ်ကြံဘဝတွေပဲအဲ့တော့အဲ့ဒါသူတို့တွေကိုပြည်သူဘက်ကိုရက်တီကူပြောင်းနိုင်ဖို့ကျွန်တော်တို့အစီအစဉ်မျိုးမျိုးနဲ့ကြိုးစားမှုမျိုးမျိုးနဲ့ပို့ပြီးအားရစရာရှိလာတာတွေကအဲကျွန်တော်ထုတ်ဖော်ပြောတင်မယ်လို့ထင်ပါတယ်အမေရိကန်နိုင်ငံကသူတို့ဆောင်ရွက်နေတဲ့ဘာမာအက်ကဲအဖက်တွေမကြခင်ရောက်လာတော့မယ်လို့ကျွန်တော်တစုံတစားတော့တွေးမိလိုက်တယ်လို့ပါပဲဒါပေါ်ထုတ်တာတော့ပို့ပေါ့အားလုံးသိရဲ့လိုအပ်ချက်ပါအဲ့တော့ CDN တွေကိုတကားပိတ်ပြီးလားတကားဖွင့်ပြီးလားတို့ဟိုမေးနေမဲ့အစားကျွန်တော်တို့ဟာစစ်တပ်ထဲနဲ့ရဲတပ်ဖွဲ့တွေကအတင်းအဓမ္မအမိတ်ပေးခိုင်းစီခံနေရလို့လုံနေရတယ်စိတ်ထားနှလုံးသားကောင်းတဲ့လူတယောက်ကျွန်တော်တို့ပြည်သူ့ဘက်ကိုပါအောင်ဆွဲထုတ်နိုင်ရင်တနတ်တလက်ပြည်သူ့ဘက်ကိုပါအောင်ယူထုတ်နိုင်ခဲ့ရင်ကျွန်တော်တို့ပြည်သူကိုတတ်မဲ့တနတ်တလဲနဲ့ကျွန်တော်တို့ပြည်သူကိုတတ်မဲ့လက်ညှိုးတစ်ချောင်းကျွန်တော်တို့ဖယ်ရှားပြစ်လိုက်နိုင်တာပါပဲဒါကြောင့်မို့စီရီယန်အဲပြည်သူပန်းတိုင်းတို့ကျူဆူရေးဖွဲ့တွေမိမိရင်ခွင်တို့စတာတွေပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့စီဝေးလှုပ်ကြပါတယ်အရင်ထက်ဆိုင်တော့ပုံမတက်ကြွနှိုးကြလှုပ်ရှားလာတယ်ချိတ်ဆက်ဟန်ချက်မိမိလေးဟန်ချက်ညီလေးရှိလာတာကိုတွေ့ရပါတယ်အဲကျွန်တော်တို့ပထမဆုံးအစိုးရတရားအနေနဲ့ပထမဆုံးထပ်စတင်ထိတွေ့ဆွေးနွေးတဲ့လိလာမှုခန္ဓာစီဝေးတစ်ခုဖြစ်ပါတယ်အဲ့တော့အားရှိစရာချက်လက်တွေအများကြီးတွေ့ရပါတယ်ဥမမောင်ဆွေကိုတို့တို့တွေပေါ့နော်မြို့သားညီညီ NG ဆွေအဖွဲ့ဝင်တွေလည်းတော်တော်ကိုခက်ခက်ခက်ခဲနဲ့ရုန်းကန်နေတယ်သို့တော့မလျှော်သောဇွဲနဲ့ကြိုးပမ်းနေတယ်ဆိုတော့ပုံရိပ်အားထုတ်မှုလုံလာတွေကိုတော့တိမှတ်ပြုလိုက်ပါတယ်နောက်တစ်ခုကျတော့ဒီမြေပြင်မှာတိုက်ပွဲဝင်နေတဲ့သူတို့ပြရန်ကုန်ပေါ့ဗျာရန်ကုန်မြို့ပြသူကြီးတွေထဲကခေါင်းဆောင်တယောက်နဲ့ကျွန်တော်တော်တော်ကြာကြာကြီးကိုပြောဖြစ်ပါတယ်တော်တော်ကြာကြီးကိုပြောဖြစ်ပါတယ်ဒါလှုပ်ဝှက်ချက်တွေကျွန်တော်ဖော်ထုတ်တာမဟုတ်ဘူးเนาะတော်တော်ကြာကြာကြီးပြောဖြစ်ပါရန်ကုန်မြို့မှာဖြစ်ပေါ်ခဲ့တဲ့အထင်ကြီးကဒီ
ဖက်စစ်မအလာရဲ့အချင်းခရတပ်စခန်းကြီးတွေကိုတိုက်ခိုက်နိုင်ခဲ့တဲ့အဖွဲ့ကတာဝန်ရှိတဲ့သူတွေနဲ့ပြောပြီးအားကျလိုက်တာထိကျူးလိုက်တာဂုံပြူလိုက်တာသူတို့တွေရဲ့စွန့်ဝင့်နဲ့စိတ်ဓာတ်နဲ့ရဲရင်နဲ့အပြုအမူတွေကိုစစ်သားတယောက်ကျွန်တော်ကလေးစားလိုက်တာလို့သူတို့ပြောပြပါတယ်ဘာလို့ဆိုတော့အင်မတန်ရဲရင်တော့သူတို့လုပ်တဲ့အလုပ်တွေကသူနဲ့တော့စကားတိုက်ဆိုင်လို့ပြောပြလိုက်သေးတယ်အဲ့ဒီသူတို့မစ်ရှင်အကြီးတညကတဲ့ညပေါ့ဂျိုင်းနေကြမမျိုးတနေ့ကျွန်တော်တို့မြောက်ကလာတောင်းတကူမြောက်တကူအားလုံးကြားတဲ့ည၈နာရီလောက်မှာဇက်တိုက်ပေါက်ခွဲတဲ့ဖြစ်စဉ်တခုလုံခဲ့တဲ့ကျွန်တော်ထင်တယ်နှစ်လလောက်ကထင်ပါတယ်ဖြစ်ခဲ့တာမှတ်မိပါအောင်ပေါ့နေရာတော့ကျွန်တော်ပြောတော့ပေါ့ညဖြစ်၈နာရီလောက်ကြီးမီတော့ဝီလိုင်းနေတက်လာပြီးတော့တောက်လျှောက်အဲ့ဒီရက်ကကျွန်တော်ကလည်းဘာဖြစ်လဲဆိုတော့ကျွန်တော်ကလည်းဒီဘက်ကိုတမြောက်နေမျိုးထွက်ဖို့ကျွန်တော်လည်းချိတ်ဆက်ပြီးတော့စီစဉ်နေတဲ့ရက်နောက်နေ့ဆိုရင်ကျွန်တော်ကသွားဖို့အထုပ်ဖို့ပြင်ဆင်ထားပြီးတော့ချိတ်ဆက်ထားတယ်ကိုလိုဒီတက်မတစ်ဘက်ကကိုတာတီးတို့ပါလို့ပေါ့ဗျာကျွန်တော်မိတ်ဆွေတွေနဲ့ KNU တက်မတစ်ကဟာအဲ့ညမှာပဲကွဲလဲကွဲပြီးတော့နောက်နေ့ကျွန်တော်ထွက်မယ်လမ်းကြောင်းနေမှာတည်းရောဒီဖက်စစ်တကကောင်းနေပိတ်ဆို့ပြီးတော့တခါတယ်ဟိုဟိုးဘက်ခရမ်းတို့သုံးဘွားတို့ဘက်ကတက်တယ်ပါခေါ်ထုတ်ပြီးတော့ကျွန်တော်တို့ဒီယူဇနာဖက်ချန်နေပြီးတော့ကလဘွဲတရားသွားတဲ့ဖက်ချန်ကိုဟိုးဘက်လဲကူဘက်ထွက်တဲ့ပေးတယ်အကုန်ပိတ်ဆို့ပြီးရှာအော်အဲ့ဒီအကြောင်းဟိုကျွန်တော်ကအဲ့နေရာထွက်ဖို့ကျွန်တော်ကြိုးစားပြီမြဲခင်ဗျာဒီလိုမျိုးနောက်ပွင့်နေဒီ short tight ကြီးနဲ့ထုလိုက်တော့ကျွန်တော်ထွက်ဖို့ကရက်တစ်ခါရွှေ့လိုက်ပြန်ဟောဗျာလို့သူပြောဖြစ်ပါတယ်အထူးတိတူသာပဲတခြားသောတော်လိုင်းကြီးဒီစစ်ဒီလှုပ်ရှားနေတဲ့ခေါင်းဆောင်တွေနဲ့စစ်ခေါင်းဆောင်တွေနဲ့ကျွန်တော်စကားဆက်ပြောရပါတယ်အဲ့ဒီစစ်ပွဲဆုံးအပြည့်စုံဝတ်ထားတဲ့ PDF ဒစိတ်နဲ့အပြည့်စုံဝတ်ထားပြီးတော့ဒီကြည်တဲ့မျက်နှာထားနဲ့သူတို့ရဲ့လှုပ်ရှားတဲ့လူရှားခဲ့တဲ့စစ်စင်အကြောင်းတွေကိုကျွန်တော်ပြောပြနေတဲ့ပုံကြည့်သူလည်းပြောပြပါတယ်သူလွန်ခဲ့တဲ့နှစ်နှစ်တုန်းကသူကတာမန်တက်ကြလူရှားသူဆန္ဒပြတပိမောက်ရမှာဦးဆောင်ပါဝင်ခဲ့တဲ့သူပါပဲတဲ့ဒါပေမဲ့ဘလို့မှမရတော့လို့ဒီစစ်ဝတ်စုံဝတ်ဆက်လက်နဲ့ကန်ပြီးတော့သူတို့ချက်ခုချက်ခဲကျူးပန်းပြင်ဆင်လာခဲ့တာအခုဆိုရင်သူတို့အင်အားအရေးအတွက်တော့ကျွန်တော်မပြောဘူးနော်တဲ့တထောင်ရှိရင်တထောင်နီးပါလို့လက်နဲ့တတ်ဆင်ပြီးပြီတဲ့ဒီလောက်ပဲသူပြောတယ်ပေါ့နော်ဒါတော့မှမျိုးပြနီနာကပြည့်ရတဲ့ရင်ကတာဝန်ခံတယောက်ကစကားပဲရှိသေးတယ်။ဒါမဲ့ဗျာတဲ့အဲ့တနက်တလက်ကတလက်ဆိုရင်ကျွန်တော်တို့ကောင်းကောင်းစီကံတကြတရားဒေဂိုင်တွေ၅နှစ်လောက်ကျွန်တော်ကောင်းကောင်းသုံးလို့ရပြီမဲ့တဲ့။ရန်သူတယောက်ကိုချေမှုမှုအနည်းဆုံးကြည်တရောင်းသုံးရမှာတဲ့။အဲ့တော့သူတို့မှာကြည်စံတဲ့ခရမ်းတွေလိုတယ်ဗော။နှခမ်းကြီးနဲ့နှခမ်းကြီးတွေတောင်းနေလိုတယ်ဗောဗျာ။ဒါကြကျွန်တော်ကြည်စံလို့ပြောလို့ like ကိုပိတ်ပြမှလည်းကြောက်ရသေး။အဲ့တော့နှခမ်းကြီးတောင်းနေလိုတယ်ဗောဗျာ။အဲ့တော့သူတို့မှလည်းဘာအခက်အခဲဖြစ်လာတယ်လဲဆိုတော့တဲ့လွန်ခဲ့တဲ့၄၅၆လနဲ့မတူတော့တဲ့စီရင်အနေထားရလွန်ခဲ့တဲ့၄၅၆လတုန်းကကျတော့တက်တည်စုဖွဲ့တာဟုတ်စုဖွဲ့တော့ဟိုနာနေနေတိုက်ဒီနာနေနေတိုက်လူလူကိုတင်ပြလူလူရဲ့ထောက်ပံ့မှုတွေယူပြီးတော့သူတို့စုဖွဲ့လူစုရိခါစုလက်နက်စုခရမ်းစုဆိုတော့ဟိုနာဖြစ်ဒီနာဖြစ်ဆိုတာမီဒီယာတွေမှာအဲကြိုကြားပေါ့လူရှင်တွေလည်းသိရတယ်ပြည်သူတွေလည်းသိရတယ်အခုဒီ၃လလောက်တော့တင်မှကျတော့မီဒီယာတွေမှာတိတ်မပေါ်လာတော့ခေတ္တတို့မြန်မာနောင်တို့လောက်ပဲတချို့တစ်ချက်လောက်ပဲတကယ်ပွဲကြီးတွေတရားဝင်ထုတ်ပြန်နေဆိုတော့အမှ KNDF က KNDF ခရနီတပ်ဖွဲ့ကတရားဝင်ထုတ်ပြန်နေဆိုတော့တကယ်ပွဲစည်းတန်းမှာခလီကစားကြတနက်ရောင်းသလိုမျိုးပဲပုံခင်းထားတိုင်းဘာလဲပေါ်ခလီကစားကြတနက်မဟုတ်ဘူးဗျဖက်စစ်မင်းအောင်လှိုင်ဘက်ကလှူထားတဲ့လူဒါနပြုကြသူငါပွဲရဲ့ပွဲစည်းတန်းဒီလိုဟာမျိုးလောက်ပဲကျွန်တော်တို့တွေ့ရတော့တကယ်မြေပြင်မှာနေရာအနှံ့မှာဖြစ်နေတဲ့ပွဲတွေနဲ့ပတ်သက်ပြီးတော့မပေါ်လာတော့ဘူးမပေါ်လာလို့ပြည်သူကဟာမတိုက်တော့ဘူးလားဆိုတာမဟုတ်ပါဘူးကျွန်တော်ကအကုန်လုံးနဲ့ဒီ Telegram Channel တွေမှာရောစင်ကနယ်တွေမှာရော Messenger တွေမှာရောတော်တော်များများနဲ့ကျွန်တော်ကချိတ်ဆက်ပြီးတော့တဏီကုံထိုင်ပြီးတော့ Operator တယောက်လို့ဟိုဘက်နဲ့လှည့်ပြောဒီဘက်နဲ့လှည့်ပြောဟိုဘက်ဆိုတော့ကျွန်တော်ကသတင်းစုံတည်နေတဲ့တယောက်အနေနဲ့ကျွန်တော်ပြောပြပါမယ်ပွဲတွေနေရာအနှံ့မှာဖြစ်နေပါတယ်စခန်းတွေတော်တော်များများကျနေပါတယ်သတင်းမီဒီယာမှာတက်မလာဘူးဆိုတာကစခန်းသိမ်းတိုက်ပွဲဆင်နေပြီလို့ဒီဟာသတင်းတက်သွားရင်ဖက်စစ်တပ်ကချက်ချင်းလေချောင်းနဲ့လာဘုံကျဲပြန်ပြီးတော့နီးဆက်တဲ့ရွာပတ်ပတ်လည်းအကုန်လုံးမီးရှို့ရဲဆက်ဆက်တပ်ဖြတ်နှိမ့်ဆက်နှိမ့်နှင်းတာတွေလုပ်တဲ့အတွက်ကြောင့်မိမိတို့တော်လိုင်းရေးပတ်သားဘက်ကနေမြေချက်ထွင်တိမ့်ပတ်ဆိုးမှုတကူထွားနေပေမဲ့မကြွားတာပါအဲ့တော့အဲ့လိုမျိုးပြည်သူကိုတိုက်ပွဲအောင်နိုင်ကြောင်းနေမပြောတော့ထောက်ပံ့နေရတဲ့ပြည်သူတွေကဟာငါတို့ထောက်ပံ့ကူညီခဲ့တဲ့တပ်တွေ PDF လေးတွေချီရောရှိသေးရဲ့လားတိုက်ခေါ်တိုက်နေသေးရဲ့လားတန်နေမကြတော့ပါလားလို့ဖြစ်သွားတယ်။
ဘာကြောင့်အတန်မကြားတော့တာလဲလို့ပြောရရင်စစ်စင်ရေးကို chain of command COC နဲ့စနစ်တကျအမိပေးစနစ်ကိုတိဆောက်လာတဲ့စစ်ဒေသကြီးများကအသက်ဝင်လာလို့ဖြစ်ပါတယ် NUG ရဲ့ MOD ရဲ့စစ်ဒေသကြီးများဖြင့်စတင်ပြီးတရားဝင်အသက်ဝင်လာတဲ့အခါမှာစစ်စင်ရေးသတင်းတွေကိုမလိုအပ်ပဲထုတ်ပြန်လို့မရတော့ပါဘူးတိုက်ပွဲဖြစ်ပေမဲ့ဖြစ်ကြောင်းထုတ်ပြန်လို့မရပါဘူးဘာလို့လဲဆိုတော့တချို့ချက်လက်တွေကဒီနေရာမှာတိုက်ပွဲဖြစ်ကြောင်းချက်ချင်းတင်ပြလိုက်တယ်ဆိုရင်ဒီနေရာနဲ့ဆက်နွယ်ပြီးတော့နောက်တစ်မြို့နောက်တစ်နေရာနောက်တစ်ဒေသကိုဆက်လက်စစ်ဆင်မဲ့ဆက်လက်ချဲ့ထွင်မဲ့စစ်ရေးအနေထားအတွက်အများကြီးအနောက်ရှက်အဟန့်တာတွေဖြစ်သွားနိုင်ပါတယ်ဒါကြောင့်မလို့သတင်းထုတ်ပြန်မှုပိုင်းဆိုင်ရာမှာစစ်ဆင်ရေးသတင်းတွေတိတ်မတက်လာတာဖြစ်ပါတယ်မတိုက်နေတာမဟုတ်ဘူးအားရပါးရတိုက်နေတယ်အားရပါးရတိုက်နေတယ်မြေပြင်သတင်းတွေကကျွန်တော်လျှို့ဝှက်ကြီးနန်းစာတွေဖတ်ထားတဲ့တချို့သောဌာနတွေပြဖတ်တာတွေကျွန်တော်ရှိတယ်ဖျဲသည်တွေပြပို့လာတဲ့သတင်းတွေရှိတယ်ကြည်ချင်းအဖြစ်ဥမာဘုံမူစရာမျိုးဟိုကြဆုံးသွားတဲ့အသက်လေးမှ30ကျော်ရှိသေးနော်ဒုတန်ရင်မူတဲ့နိုင်ရေးမှာဒီသူ့ရဲ့ကြော်ညာမှာတော့မှတိုင်းပြည်တာဝန်ထမ်းဆောင်ခြင်းဆိုတာလည်းမရေးရဲနော်ဖြစ်ပေါ်ဖြစ်နေဘူးပြည့်နေဘူးနောက်တန်ရင်မူတယောက်သူကြသွားတဲ့မှတ်တမ်းတွေကျွန်တော်ဖတ်ရတယ်သူ့အောက်ကဖြစ်တယ်လို့ရှေ့တန်းမှာရေးထားတဲ့စီးမှတ်တမ်းပေါ့ဘယ်နေ့ဘယ်နှစ်နာရီမှာနော်ဟိုတိုင်မူးတူတဲတဲကိုလက်နက်ကြီးကြလာပြီးတော့အဲတိုင်မူးကြဆုံးစသားဟိုဘက်ကတော့မင်းအွန်လိုင်းရဲ့နောက်လိုက်မိစ္ဆာဝါဒီငရဲခွေးကြီးကိုအမှန်ထင်ပြီးလိုက်နေနောက်လိုက်တည်းရဲ့ဟိုဘယ်လိုပြောမလဲလူပီကဆုံးခွာတယ်ပေါ့နော်ကျွန်တော်တို့ကသူတို့တည်ဆုံးနေလို့ဘာလို့မပြောပါဘူးကြဆုံးလို့လည်းမတန်အောင်လူပီကဆုံးခွာသူသဖြင့်ကျွန်တော်တို့မြင်နေမတန်လို့ဆုံးခွာသွားတဲ့လူတွေအရေးအတွက်ပူပူများလာပါတယ်အဲ့တော့ကျွန်တော်အခုပြောချင်တဲ့အဓိကအစီအစဉ်ကအခုပြည်သူတချို့ကနည်းနည်းလေးသူအေးသွားတယ်လို့ယူဆပါတယ်။ထောက်ပံ့ပို့ဆောင်ရေးမှာငွေနှဲသွားတာလည်းပါတယ်၊စီးပွားရေးအဆင်မပြေတာလည်းပါတယ်။ဘသူဘယ်ဖွဲ့တွေလှူလို့လှူရမှမသိအောင်တစ်ဖက်ကလည်းစိတ်သက်စစ်စင်ရင်လုံနေတဲ့တောက်လျှောက်ပေါ့နော်။ဥမာစိတ်သက်စစ်စင်ဆိုကျွန်တော်နာမည်နဲ့အခုချိန်ထိလိုက်လိန်နေတဲ့အဖွဲ့တွေရှိတော့နာမည်တစ်ခုကို white report ထုတ်လိုက်ရင်အဲ့အကောင့်ပိတ်သွားမယ်။နောက်ထပ်ညီမျိုးစင်မြန်မာဆိုအကောင့်ထပ်တက်လာပြန်အောင်။ဘလောက်ဒီကောင်တွေပြပြကြီးလိန်နေလဲဆိုတော့ကျွန်တော်က 0.5 project ကိုကျွန်တော်ပြည်သူတွေလှူတဲ့ထဲကကျွန်တော်300ကျော်တရားနဲ့ဘယ်နှသိန်းလဲမသိပါဘူးကျွန်တော်လူပေးပို့ပြီးသွားပြီပေးပို့တဲ့မှတ်တမ်းကို perfect project ကလည်းတင်လိုက်တယ်ဒီမှာသိန်း40တစ်ခေါက်10သိန်းတစ်ခေါက်သိန်း50တစ်ခေါက်ဒီမျိုးစင်းနဲ့ပြည်တော်လူတိုင်းသားများအမဲအဲ့ဒီဂုံပြူလွာတွေကိုအဲ့ဒီလူလိန်အုပ်စုကစနစ်တကျသူတို့လူထားတာပါဆိုအမဲ page မှာထပ်တင်ပြီးတော့ပြည်သူသူတို့လိန်ချင်တဲ့ target တွေကိုပို့ထင်မှာတော့ကျွန်တော်သိန်း40လူပြီးသွားပြီသိန်း50လူပြီးသွားပြီဒါဘယ်လောက်ထပ်လူချင်းလို့ပေးပါအောင်ကျွန်တော်ပုံစံနဲ့အတန်တူတောင်လုပ်လိန်နေဗျာနော်အဲ့လိုမျိုးလိန်ညာလှည့်ဖြားပြီးတော့ဂျာသွေးထူးနောက်ဆက်တဲ့ဒီ passive council ရဲ့ network တွေကြောင့်တချို့လူတွေကအလှရှင်တွေကနော်အော်ကျွန်တော်ဝင်ဆဲနေတဲ့ကိုမင်းချင်းသူကြီးကျမ်းမာပါစေချမ်းသာပါစေနော်အဲ့တော့အဲ့လိုမျိုးလိန်ဆားနေတဲ့စစ်ခွေးမပေါ့ဘူး passive main online နောက်လက်တွေကနောက်ဆက်လာတော့ပြည်သူတချို့ကဘယ်ကိုလှူရမလဲဆိုတော့မသိတော့မွေခွန်းနိုင်တော့ဖြစ်သွားတယ်ငါတို့လှူတဲ့လူကတကယ်ကိုပဲတိုင်းပြည်ထူထောင်ရေးမှာရောက်ပါရဲ့လားဆိုတော့အတွေးမြင်လေးဝေဝါးသွားတာပေါ့နော်အဲ့ဒီအတွက်ကိုကျွန်တော်တို့ ਨੇ တကယ်ကို fundraising လုပ်နေတဲ့ဂျမ်ဘုံငွေရှာဖွေလုပ်နေတဲ့စစ်စစ်မှန်မှန်စည်ရင်းစရာနဲ့မှန်မှန်ကန်ကန်တိုင်းပြည်ရဲ့ဒေါ်လာရင်းဒေတာတွေကိုလိုအပ်သမျှပေးပို့နေတဲ့အဖွဲ့အစည်းနဲ့ကျွန်တော်တို့အခုတွဲဆုံပွဲလေးညနေတုန်းကလုပ်ပါတယ်လုပ်ပြီးတော့ကျွန်တော်တို့ဒီ fundraising နေစုပြီးတော့ဘယ်အဖွဲ့အစည်းအဖြစ်တကယ်လုပ်နေပြီဘယ်အဖွဲ့အစည်းအဖြစ်ဦးစားပေးလိုအပ်တယ်ပြည်သူကိုကျွန်တော်တို့မိတ်ဆက်တင်ပြမယ် campaign လေးတခုမကြခင်စတင်ပါမယ်ကျွန်တော်လည်းပါဝင်ကူညီပေးပါဖြစ်ပါတယ်အဲ့ဒီအနေနဲ့ပတ်သက်လို့ကျွန်တော်တို့ကအဲ့ဒီ campaign လေးကိုနာမည်ရွေးကြအောင်ဆိုပြီးတော့ဆွေးနွေးကြတော့တရားတူတယောက်စီပြောကြတော့ဗျာဘာနာမည်ထားမယ်ကြားလာတော့ပြည်တော်ဝင်လို့ထားမယ်တော့ပြောကြတော့ပြောတော့တယောက်သောသူကနာမည်လေးကိုအကြံပေးတယ်ဗောဗျာဘယ်သူလဲဆိုတော့ကျွန်တော်အချင်းချင်းပဲသိတာဗောသူပြီးတဲ့ဂျန်ဂျန်လေးရဲ့လက်ခံနိုင်တဲ့အနေထားဗျာသူကပြောပါတယ်ကျွန်တော်မြန်မာပြည်သူအများစုอ่ะဗောနော်အများစုဆိုတာဟိုဗုဒ္ဓဘာသာကိုယ်ကွယ်သူအများစုလို့ကျွန်တော်ဆိုလိုတာပါအများစုဟာပေါ့ဒီ12လရာသီပွဲတွေမှာနာမည်တွေရှိတယ်ပေါ့နော်အော်ဒေါ်သလင်းတရင်ကျဟိုဓမ္မနေပွဲတို့ဘာလို့ပေါ့အဲ့ဒီမှာကျွန်တော်တို့အဲဒီနာမည်တစ်ခုကအလူတန်းနဲ့ပတ်သက်လာလို့ရှင်အဲ့ဒီနာမည်ကြားတာ ਨੇ ပြည်သူအဲ့ဘာသာဝင်တိုင်းအော်ငါတို့မှာလှူရမယ့်တာဝန်ရှိပါတယ်ငါတို့ဘာသာကြီးကတုံတင်ဆုံးမထားတာအတွက်ကြောင့်ဒီရာသီရောက်လာလို့ရှင်ငါတို့ရှိတဲ့ဟာလေးတွေစုပြီးတော့အဲ့ဒီကြောင့်နေမှာဖြစ်ဖြစ်ဘုံကြောင့်နေမှာအကုန်လုံးစုစည်းပြီးတော့လူတန်းမှုကိုစုပြီးတော့ပြုကြတယ်သူတို့ရည်မှန်းတဲ့တစ်ခုခုဘုံကြောင့်တစ်ကြောင်မျိုးဖြစ်ဖြစ်
ကုသိုလ်ဒါနပွဲကြီးတစ်ခုတည်းတော့ဖြစ်စေပေါ့အဲ့ဒီနာမည်လေးကိုဘယ်လိုခေါ်တယ်ဆိုတော့ဘုံကထိန်လို့ခေါ်ကြပါတယ်တဲ့ဘုံကထိန်နဲ့အဲ့ဒါဒါမဲ့ဘုံကထိန်ကတဲ့တကယ်တကယ်တော့နောင်ဘွားဆိုတာကိုကောင်းဖို့ကြီးမြော်ပြီးတော့ပေါ့နော်လူကြတယ်ပေါ့ဒီတွေဖက်နဲ့ငွေတွေအိုးတွေတန်းပေါ့စသဖြင့်ပေါ့ဒါအလှပတစ်ခုနဲ့ဆင်ရင်ပြီးတော့တခဏကကြကုန်ကြပြလဲဘုံကြောင့်တော့ပို့ကြတယ်ဘုံကြီးတနေ့တစ်ခါရောက်လာဘုံကြီးအတွက်ဆိုပြီးတော့ဘယ်ဟူရည်စူးတယ်နောင်ဘွားကောင်းဖို့ဘာသာရေးကပြောလာတာဟိုဒါတွေလူနောင်ဘွားကောင်းမယ်လို့အဲ့တော့ဘုံကရင်ဆိုတာလူကြအဲ့ဒါလေးနဲ့ပတ်သက်လို့ तू ကဘုံကရင်ဆိုတာကိုကျွန်တော်တို့ကနားဆွဲပြီးသားဖြစ်တယ်ပေါ့နော်အဲ့တော့ဘုံကရင်ဆိုတာတကယ်တော့နောင်ဘွားကောင်းဖို့ကိုကျွန်တော်တို့ရည်စူးပြီးတော့လူကြတယ်ဒါပေမဲ့ကျွန်တော်တို့အခုလုပ်မဲ့အလူကျွန်တော်တို့စုဆောင်းကောက်ခံပြီးတော့တော်လိုင်းမှာအသုံးပြုကြမယ်အလူကြတော့အခုဘွားကောင်းဖို့တည်ကြတယ်တဲ့ဟုတ်တယ်လीအခုကျွန်တော်တို့ PC နှိမ့်ဆက်နေတဲ့မင်းအွန်လိုင်းငရဲခွေးရဲ့လုပ်ရကြောက်တိုင်းပြည်ဟာလုံးဝဂျုံဂျုံကြဆုတ်ပြတ်သက်ဆင်းရဲအဆအဆဈေးတက်လုံးကနှစ်နှစ်တုန်းကဘန်ထဲမှာထားတဲ့တိတ်2000ဟာဖက်စစ်မင်းအွန်လိုင်းဓမြလက်ထက်လက်ကြဘာမှမလို့ရသေးဘူးတိတ်800လောက်ပဲရှိတော့တိတ်1200ခိုးသွားတယ်ကိုလည်းဘာမှမလို့ဘာလို့ငွေကြေးထောင်းပွားပြီးတန်ဖိုးကြကိုတိတ်1000နော်ဟိုဗျူဟာဆိုတဲ့ဆိုတော်လေးပြောသွားတာကျွန်တော်တော်မှလက်ခုဖြောင်းဖြောင်းတီးလိုက်ရမှန်မှန်မင်းအွန်လိုင်းတို့အုပ်စုတစုလုံးအဖွားကြီးထမိန်ပတ်ထားဆိုတဲ့စကားတိတ်မှန်လုံးကနှစ်နှစ်ကျော်တက်ကတိတ်1000ဘာမှအပ်ထားတယ်အခုဖက်စစ်မဲအောင်လန်လက်ထက်အတိုးမရတဲ့ပြင်ကို300လောက်ပဲကျက်ကျက်ဘလောက်ဆိုးရဘလောက်ဆိုးရတာဖက်စစ်မဲအောင်လန်ဘလောက်တော်လဲအခုဆက်ထား300000ကအခု300ရသေးတယ်ဆက်သွားဒီတိုင်းသွားနောက်ဆို300ပဲကျက်300ပဲရတော့အခု300000ပဲလीကျွန်တော်မထုတ်ရသေးဘူးလက်မလဲမထုတ်ရဟုတ်ဟုတ်တယ်အမတန်တော်တဲ့သူ့လောက်တော်တဲ့လူမရှိလို့နောက်ထပ်ကောက်ခွေးဥစုချုပ်တောင်ပေးစရာမရှိဘူးသူထက်ဆန်းထန်းဆောင်နေတဲ့ဘာမဆိုလုံရဲတယ်ဆိုတဲ့စီရဇဝဲကောင်းကြီးရဲ့လက်အောင်မှာမကြခင်တိတ်2000ကတိတ်200ပဲကျန်တော့ဆက်သွားဆက်သွားဒီတိုင်းဆက်သွားဘန်ကိုအကျိုးမျိုးမျိုးပြပြီးအကြောင်းမျိုးပြပြီးပိတ်လိုက်တော့တိတ်စီးလိုပဲကျန်ချမ်းသာတဲ့တိတ်2000ချမ်းသာတဲ့လူဘာဖြစ်လဲအလိုလောက်နေရင်လည်းစွန်းနှိမ့်မုတ်လေးတိုက်ပါစွန်းနှိမ့်မုတ်ဆိုလေးတိုက်တိတော့စွန်းနှိမ့်မုတ်ဆိုထားတော့ကတော့ဟိုအပုံလိုက်လေးဟူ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 းကြည့်လိုက်အဝိုင်အောင်လေးပဲမြင်လိုက်ရတယ်ပျောက်သွားအဲ့တော့မင်းအောင်လန်လက်ထက်မှာမကြခင်ဒူဂျီမင်းတို့စုဆောင်းထားတဲ့ဗန်နဲ့ရငွေတွေဟာစွန်းနှိမ့်မုတ်လေးတိုက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဟာနောင်ဘွားကောင်းဖို့ဘုံကထိန်ကိုလှူကြတယ်လို့ကျွန်တော်တို့မကြခင်မှာဘဲဖွဲ့စည်းရတကယ်လှုပ်လှုပ်တယ်ဘဲဖွဲ့စည်းရဲ့ funding နဲ့တကယ်ထောက်ပံ့မဲ့တော်လှန်မှုဟာဘလို့အချက်ချာချတဲ့စစ်စင်ရေးကိုအောင်မြင်စေနိုင်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ဟာကြားရှင်းပြရှင်းပြပြီးတော့ကျွန်တော်တို့စုဝေးပြီးတော့တင်ပြမယ်ကမ်ပိန်းနာမည်လေးကိုကျွန်တော်တို့အားလုံးဝိုင်းသဘောတူလိုက်ပါတယ်အဲ့နာမည်လေးကိုအခုဒီထဲမှာကျွန်တော်ဝင်ဆဲနေတဲ့အဖွဲ့တွေမကြခင် Holy တကြော်နဲ့သူတို့ကပဲကျွန်တော်တို့ကိုအဲ reach တဲ့အောင်ဆောင်ရွက်ပေးပါလိမ့်မယ်ဘာလို့ဆိုတော့ကျွန်တော်တို့လုပ်တဲ့အလုပ်ဟာအခုသူတို့ကျွန်တော်ဝင်ဆဲနေတဲ့လူတွေရဲ့တားသမီးတွေအနာဂတ်ပါကောင်းဖို့ဖြစ်လို့ကျွန်တော်တို့ကခွင့်လွှတ်ပါတယ်အဲ့တော့ကျွန်တော်အခုကမ်ပိန်းရဲ့နာမည်လေးကိုကြီးညာပါမယ်ဒီဂျီမင်းတို့အားလုံးလည်းနိုင်ငံတကာရောက်တဲ့လူတွေလည်းမကြခင်ကျွန်တော်တို့တင်ပြလာမယ့်ကမ်ပိန်းရဲ့နာမည်လေးကိုကြားယူနေတယ်။နောင်ဘွားကောင်းဖို့တော့ရှိသမျှထုတ်လူတတ်တဲ့ငါတို့လူမျိုးအခုဘွားကောင်းဖို့တည်ကြမယ်ဆိုတဲ့ဟော်ဒီဝုန်းကထိန်ဆိုတဲ့ကမ်ပိန်းမှာမဖြစ်မနေပါဝင်ခြင်းအဖြစ် Why won't we won မှတိုင်းပြည်အနာဂတ်ကိုကယ်တင်နိုင်မှာမို့လို့ကထိန်သဖွဲသဘောထားပြီးတော့နောင်ဘွားကောင်းမှမကောင်းနောင်ဘွားကောင်းမကောင်းတော့မသိဘူး။ယခုဘွားကျင်းသေးကောင်းဖို့ယခုဘွားကျင်းသေးလွတ်လပ်ဖို့ယခုဘွားနောင်လာနောင်သားဆက်ဆက်ကျင်းသေးဂုံယူဝင်ကြွားစာနဲ့နေခွင့်ရခဲ့ဖို့ယခုဘွားမိမိသိန်းနဲ့ထောင်ထိုင်းရင်အလိုလျောက်သိန်းနဲ့ထောင်နဲ့ကြော်လုံးနဲ့နိုင်ငံရေးစနစ်ကိုပေါ်လာဖို့နော်ဘုံကထိန်မှာဝိုင်းမီဝုံးမီဖို့ပန်ကြားလိုပါတယ်ဝိုင်းမဝုံးမဲနဲ့ကြောက်အလန့်ဟာနေသွားမလားမိမိဘန်ထဲမှာထားတဲ့ပတ်စံများဟာစနစ်မုတ်လေးတိုက်သွားလိမ့်မယ်ဆိုတဲ့အကြောင်းတော့ကျွန်တော်သတိပေးလိုက်ခြင်းပါအားလုံး good night ပါခင်ဗျာ